ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင့်ဒီနေ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးအနေနဲ့ကမ်းဘလူးရှိကျေးရွာလေးခုထပ်မင်းဲကိုစစ်ကောင်စီကပိတ်ဆို့ကပြည်သူ40ဦးထပ်မင်းဲကိုဖမ်းဆီးပြီးစစ်သားအဖြစ်စုစကိုင်းနိုင်ကမ်းဘလူးမြို့နယ်အတွင်းရှိကျေးရွာလေးခုထပ်မင်းဲကိုပိတ်ဆို့ကပြည်သူ40ဦးထပ်မင်းဲကိုဖမ်းဆီးပြီးစစ်သားအဖြစ်စုဆောင်းသွားကြောင်းဒေသနေပြည်သူများကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောကြားသည်ယမန်နေ့ဇွန်လ12ရက်နေ့ညနေပိုင်းကမ်းဘလူးမြို့နယ်တောင်ချန်းထန်းကုန်းဆန်ပြရွာအနီးရှိခေါ်တန်ဒီရွာမိုးချိုးရွာအုပ်ဖို့ရွာနှင့်ပုံတော်အစရှိသည့်ကျေးရွာများကိုစစ်တပ်ကအင်အားလုံးရင်းဖြင့်ပိတ်ဆို့ခဲ့ကြောင်းအသက်30နှစ်မှအသက်40နှစ်အရွယ်အကြားရှိလူလက်ပိုင်းများကိုစစ်ထဲထည့်ရန်အတင်းအထွတ်မှဝင်ရောက်ဖမ်းဆီးခဲ့ရာမှလူဦးရေ40ဦးထက်မနည်းဖမ်းဆီးခံရကြောင်းသိရှိရသည်ဖမ်းမိတဲ့သူတွေကိုကမ်းဘလူးဘက်ခေါ်သွားတာရွာကိုပိတ်ပြီးဖမ်းတာအင်အားကတော့အားလုံး50လောက်ရှိမယ်ရွာတွေကတိတ်လဲမကြီးတော့ပိတ်ပြီးအတင်းအဓမ္မဖမ်းသွားတာတချို့မိဘတွေကလူချင်းပြီးလိုက်သွားကြတာတွေရှိတယ်တချို့လဲရွာတွေကနေထွက်ပြေးနေကြတယ်လူလက်ပိုင်းတွေကြီးပဲခေါ်တန်ဒီဆိုရင်14ယောက်လောက်ပါတယ်မိုးချိုးရွာက18ယောက်လောက်ပါတယ်အနီးနားကအုပ်ဖို့အုံတော်ရွာတွေလည်းဝင်ဖမ်းတယ်ဟုဒေသနေပြည်သူတဦးကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောကြားထို့သို့ပိတ်ဆို့ဖမ်းဆီးခံရသည့်ရွာများမှာစစ်မှုမထမ်းမနေရဥပဒေမပြထမ်းမီပြူစောထိဖွဲ့စည်းရန်အကြိမ်ကြိမ်ဖိအားပေးခံရသည့်ကျေးရွာများဖြစ်ပြီးလက်မခံဘဲငင်းဆန်ကြသည့်ကျေးရွာများဖြစ်ကြောင်းသိရသည်။အဲ့ဒီရွာတွေကဥဝါတဝါကမကြာခဏဝင်ပြီးပြူစောထိစုတဲ့ရွာတွေပေါ့ပြူစောထိစုတာကိုမလိုက်တော့အခုစစ်တပ်နဲ့ဝင်ထိုးပြီးလူလက်ပိုင်းတွေကိုဖမ်းတာပေါ့အဲ့ဒီရွာတွေပဲလေအင်တာနက်ဖြတ်ခံထားရတယ်တန့်စဲတို့ကျွန်းလာတို့နဲ့နီးတဲ့ရွာတွေပေါ့ခုဒေသနေပြည်သူတဦးကပြောဆိုသည်အကြမ်းဖက်စစ်ကောင်စီ၏စစ်မှုထမ်းဥပဒေကြောင့်2024ခုနှစ်ဇွန်လပထမအပတ်အတွင်း၌ကမ်းဘလူးမြို့နယ်နှင့်ကျွန်းလာမြို့နယ်အတွင်းမှ6ဆောက်တင်ပန်းတော်စန္ဒရားတပောင်ရွှေပေါ်ကုန်းငပြောတော်နှင့်ကြောင်အိုင်ရွာများမှဒေသနေ3000ကျော်နေရဲဆုံးခွာထွက်ပြေးနေရပြီးထွက်ပြေးသွားသူများ၏နေအိမ်အလုံး20နီးပါးကိုလည်းအကြမ်းဖက်စစ်သားပြူစောထီများကဖျက်ဆီး၍တည်ယူရောင်းချလျက်ရှိကြောင်းသိကျန်းငွေတန်ဖိုးထိုးကြမှုနှင့်ကုန်စည်နှုန်းမြင့်တက်မှုကြောင့်ဝန်ထမ်းလာစာတိုးပေးခဲ့သည့်ပုဂ္ဂလိကကုမ္ပဏီလုပ်ငန်းရှင်10ဦးထပ်မင်းဲကိုစစ်ကောင်စီကမြမကျန်းငွေတန်ဖိုးထိုးကြမှုနှင့်ကုန်စည်နှုန်းမြင့်တက်မှုကြောင့်ဝန်ထမ်းများကိုလာစာတိုးပေးသောရုံးတွင်းအမိန့်စာများ Facebook လူမှုကွန်ရက်တွင်တင်ခဲ့သည့်ပုဂ္ဂလိကကုမ္ပဏီလုပ်ငန်းရှင်10ဦးထပ်မင်းဲကိုစစ်ကောင်စီကဖမ်းဆီးလိုက်ကြောင်းပြည်ရေးရေးဝန်ကြီးဌာနသတင်းရင်းမြစ်ကရန်ကုန်ခေတ်တည်ထင်းဌာနထံသို့ပြောဆိုမေလနောက်ပိုင်းအတွင်းမြမကျပ်ငွေတန်ဖိုးတရှိန်ထိုးကျဆင်းခဲ့သည့်အတွက်ကုန်စည်နှုန်းများမြင့်တက်ပြီးဝန်ထမ်းများလစာဖြင့်မလောက်ငှက်မီကိုစိုးရိမ်ကြသည့်ပုဂ္ဂလိကလုပ်ငန်းရှင်များကအင်းတို့၏ဝန်ထမ်းများအတွက်လစာများတိုးမြင့်ပေးခဲ့ကြကြောင်းထို့သို့လစာတိုးမြင့်သည့်အမိန့်စာကိုလည်းလူမှုကွန်ရက် Facebook စာမျက်နှာများတွင်ဖော်ပြခဲ့ကြကြောင်းထို့သို့လစာတိုးမြင့်သည့်အမိန့်စာများကိုလူမှုကွန်ရက်တွင်ဖော်ပြမှုသည်နိုင်ငံတော်ကိုမတိမငြိမ်ဖြစ်စေရန်ငွေကြေးဖောင်းပွားမှုနှင့်ကျပ်ငွေတန်ဖိုးထိုးကြစေရန်လက်ရှိစစ်ကောင်စီကိုနန်စီဒီအန်ဝန်ထမ်းများကလစာမတိုးပေးမှုဖြင့်အကြီးညိုပြက်စေရန်လှုံ့ဆော်သည်ဟုဆိုကာဖမ်းဆီးလိုက်ခြင်းဖြစ်ကြောင်းသိရှိရဝန်ထမ်းတိုးမြင့်ပေးသည့်ကုမ္ပဏီနှင့်လုပ်ငန်းများတွင်ရန်ကုန်မြို့ကြောင်ဇော်မော့ဘူလဲပါဝင်ခဲ့ပြီးဇွန်လ17ရက်နေ့တွင်တင်ငန်းကျုံမြို့နယ်စံပြစည်းရှိကြောင်ဇော်မော့ဘူဆိုင်ကိုစစ်ကောင်စီကချိတ်ပိတ်သွားခဲ့သည်ဟုမျက်မြင်ပြည်သူတဦးကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောဆိုသည်လက်ရှိတွင်အကြမ်းဖက်စစ်ကောင်စီကဝန်ထမ်းများလစာတိုးမြင့်သည်ဟုလူမှုကွန်ရက်တွင်ရုံးတွင်းအမိန့်စာများဖော်ပြခဲ့ကြသည့်ကုမ္ပဏီပိုင်ရှင်များလုပ်ငန်းရှင်များကိုဖမ်းဆီးအမှုဖွင့်ထားကြောင်းအဓိကအားဖြင့်ဝန်ထမ်းလစာတိုးသည့်ရုံးတွင်းအမိန့်စာများကိုလူမှုကွန်ရက်တွင်ဖော်ပြခြင်းကြောင့်ဖမ်းဆီးခြင်းဖြစ်ကြောင်းပြည်ရေးရေးသတင်းရင်းမြစ်ကဆိုအခုကဘာရွယ်ချက်နဲ့ဒီလိုဝန်ထမ်းလစာတိုးတဲ့ရုံးတွင်းအမိန့်စာတွေကိုလူမှုကွန်ရက်တင်တယ်လဲဆိုတာကိုစစ်ဆေးနေတယ်စစ်ဆေးပြီးရင်တော့ပုံမှန်တွေတက်ပါလိမ့်မယ်ဖမ်းတာက10ဦးကျော်တယ်ဒီလောက်ပဲပြောလို့ရမယ်ဟုပြည်ရေးရေးသတင်းရင်းမြစ်ကပြောဆိုသည်အကြမ်းဖက်
ยังไงก็มูจังหวัดแต่บูทูจ้าบีแต่ที่สิวายก็มองก็มาพิเศษวิตมาสิวายตมามีากะลูกสาวเลดีหูโซกาช่วยลงเงินเสียมีาดอลลาร์เวียมีาไทยในเงินด้วยกงดูเวียดูมีาป่าวเวสิวายตมามีากูพันสิเยียอยู่มีาสไตล์ลูกสาวเลียสีจังติสียาดีสกาย เจ้าเนี่ยผู้บังเวียดูมีากูเจ้าเม่พันสิในเส้นเนี่ยดียูอาทองเยกว่ามาอยู่โซที่มีเต็งพิเคขยับบีเตโซสกายน่าโอเรเจ้าเป็นสิเต็งเนี่ยผู้บังเวียดูมีากูเจ้าเม่พันสิในเส้นเนี่ยดียูอาทองเยกว่ามาอยู่โซที่มีเต็งกูพิเคได้ขยับเตโซเขจัง Burmese Revolution Force ประกาศเผยมาตามวิสิทธิ์ตัวอุกาอย่างกงคิดเด็ดเรียนฐานะแทนดูเปียจ้าดีส่วนละ ในเนชั่นไอเลสเซงามินิเชนแคนเวนสกายมิวยูอาทองเยกวดเวนในไทยโดผิวโซที่มีเต็งกูโตลันเย่เย่บอมยากะพิเคตได้ขยับไปจนบีเตซงเกจังทูตูได้ขยับมุขพิบวาบีนาวมินิเนเซแคนจารีโอโวนายกาเพียผิวโซที่มีเต็งอีหลังกูลายเอาเตซังตัวจังติชียาดิพิซีเรตติงซีเกราสควีเรเนที่ได้ด้วยส่งเกรามิวมิชิบาบู ผิวโซที่มีเต็งอ่ะยิ่งดูดูอ่ะปอจำเป็นในสตาร์เรชีเร่สแตนเนปังบียิ่งดูเรพันซีดามิวชีเร่เอร่าจังวินเชงเกราตู้กูเชนบีโรที่ใครไม่ใช่อ่ะมีนสุขวาลาเกวาร์เร่หู Burmese Revolution Force ปุ๊บตะเพื่อมาตามวินชีดูตะอูกะยังคงคิดเด็ดเรียนฐานะแทนดูเปียวจ้าสู้ว่าหู Burmese Revolution Force ปัตตภเวจียาจีไม่เหม็นเดียวจ้าปัตตภเวรูกะผู้บังลูกสองเกบีปีตุกาเวียปัตตภเวเวียที่ใครไม่ใช่ยันเลสุขวานังเกจังตียาดีสิ่งละเอาแขนสิบินตายาจีมีเรจะตาวตาเมดานเนสิตามีกูตั้งแต่สีนงพินดายาวเย็นพี่อาเปคันเนียตเพียนสีเดียมีขัดด้วย อาจารย์พัสดุ์และเอาแขนสีเป็นตายาสีมีเรจะตาวตาเมดานเนสีตามีกูตั้งแต่สีนงพินดายาวเย็นพี่อาเปคันเนียตเพียนสีเดียมีขัดด้วยในจังสีเดียมีกะยังคงคิดเด็ดเรียนฐานะแทนดูเปียวมาคุยได้ด้วยสิสกังสีและเอาแขนสีเป็นตายาเยี่ยมีอารมณ์ด้วยจะตาวตาเมดานเนสีตามีกูตั้งแต่สีเพียยาวเย็นสีเดียมีกูพี่อาเปลาจินพิจังตั้งแต่สีเพีย ไม่ยอมบอกก็เสียงชาวกุ้งไปเป็นมีเอพยันแต่ยังเช่นท้องชาเจียมยาบ้าสองยันมีหูเปียวสุลาจังติชจะตาวตาเมดานเนสีตาเรโกจะเป็นตาจะต้องเนจะต้องคุยด้วยเมย์ยาวยามเมย์เอร่าเธอโจยาวนาอยู่ยอราเรโกเสียงชาวกุ้งไปเมเอพยันแต่ยังท้องชาเมลูเช่นชาวเต้ตุลุตมาเตซีเนไม่ยาวไหนสีลาไม่ยาวเนปอเอริลูเปียวเรหูน้ำมันมิวเนสีเป็นตายายกอมดีซีเรเสียงเนียดูปีดูตะอูกาเปียว และด้วยเปลี่ยนบ้าสีกว่าด้วยจะตาเมดาวตาเนสีตาสีนงยามาจะเป็นตาเลี้ยงเวจันนตองเวจันเนตตองโจทีนี่เจนในจังติชีสกังสีกะจังเวดันบูมีเจสีเอ็นโดราสีนงกงสีนงช่วยสีนงยาจ้าเส้นสีเอ็นด้วยกงเดมยานเนลงเงินเสียมยากูพันสีเยียอยู่หูมยาสไตล์ลูกสาวเนบียังคุณเอาส่งสีเป็นตายาสีมยาเร่